เกณฑ์ที่อารมณ์เมย์มิงลาบ้าจะนอนในเมย์ทุนนพิบาร์เฮทีนี้ก็มาเนี่ยอินเทอร์เน็ตต้องพิมพ์หน่วยแต่งงานยังด้วยเบราว์เซอร์มา VPN ด้วยต้องเทรนนี่เลยเปียบมาพิบาร์ครับเนี่ยเบราว์เซอร์มา VPN เทรนอาพิเดตด้วย Windows 7โอ Windows 10โออะคงลงต้องพิมพ์ลงยามาพิบาร์เลยจะนอนเราดีมา Firefox เบราว์เซอร์เอาไว้ต้องพิมพ์วิโอเชื่อมยามไปว่าเมย์ไอ้ดอจะนอน Firefox เบราว์เซอร์เลยเวลาเมย์เราไปยังจับเบอร์มาโอเปนเมนูยาลีตรงยามบ่เนาะไอเทโอในไลน์ปะในไลน์ปีว่าเนี่ยจะนอนว่าออปชั่นเนี่ยถ้าเว้นมาเมย์option เนี่ยဝင်ပြီးွားလို့ရှင် extension ရံတင်ပပအောင်နာလေးပါအဲ့မှာရိုက်ထည့်ရမယ့်စာသား VPN ဆိုပြီးတော့ရိုက်ထည့်ပြီးတော့ enter ခေါက်လိုက်ပါဒါဆိုရင်ဒီမှာ VPN နေအများကြီးပဲပေါ်လာတယ်ခင်ဗျာเนาะအဓိကတော့အသုံးများလာတော့လူသုံးများမယ် star များတယ်ဆိုရင်ဒါသုံးလို့အဆင်ပြေပါတယ်ဒါပေမဲ့တချို့ဟာတွေက star များပြီးတော့လည်းပတ်စံနဲ့ပေးသုံးရတဲ့ VPN တွေရှိပါတယ်ကျွန်တော်ကတော့ဒီမှာ host VPN လေးကိုသုံးပြမယ်ဗျအဲ့ကောင်လေးမစိုးဘူးပေါ့เนาะအဆင်ပြေပါတယ်နေလိုက်မယ်နောက်ပြီးဒီမှာ adapt to Firefoxအတက်ပေါ့နော် allow this extension to run in private window ဒါလေးအမှတ်ချက်ပြီးပြီးတော့ okay call နေလိုက်ပါ host vpn လေးကိုထောက်လိုက်ပါကျွန်တော်က language ကတော့ english ကိုပဲယူမယ်ယူပြီးရင်သူကဒီမှာအကောင့်ဖွင့်နိုင်တယ်ပေါ့နော် create an account ဒါလေးကိုနှိပ်လိုက်ပါနှိပ်လိုက်ပြီးတော့လို့ရှိရင် license agreement တောင်းတယ်ပေါ့နော်ဒီသုံးခုလုံးကိုချက်လိုက်ပါအမှန်ချက် register ဒီ key လေးကိုလိုအပ်မယ်က copy ကူးလိုက်ပါ copy ကူးပြီးတော့ notepad ထဲမှာထည့်ရလိုက်ပါကျွန်တော်ဗားနဲ့ချိတ်ဆက်မလဲဆိုတော့နိုင်ငံက US နဲ့ပဲချိတ်ဆက်လိုက်ပါမယ် United States ပေါ့နော်ဒါဆိုရင်ချိတ်ပြီးွားပါပြီကျွန်တော် Facebook လေးတစ်ချက်ဝင်လိုက်မယ်ပေါ့နော် Facebook အသုံးပြုလို့ရပါပြီဖြစ်ပါတယ်ခင်ဗျာတကယ်ချင်းအားလုံးပဲနားလေသဘောပေါက်မလို့ထင်ပါတယ်ခင်ဗျာအားလုံးပဲလွယ်ကူအဆင်ပြေကြပါစေ